โอเคဒီနေ့อ่ะบาပြောจินเลยสรเนาะจม่าอมีนบ่เนาะဒီต้ายปี่อยู่ยောက်แต่คาจ่ารอเลยโหဒါอะลูอะญาสุโหပြောတာบ่เนาะลูอะญาสุอ่ะญาตวาဖြင့်မจ้ํามาจ่าเนาะជីไล่ตาเนี่ยตีเลยနောက်ပြီးတော့ဒီသွေးတိုးတို့စီးကြိုတို့เนาะကင်ဆာတို့เนาะဘီပိုးတို့စီပိုးတို့อ่ะလည်းအများကြီးပဲเนาะအိမ်တိုင်းလိုလိုမှာရှိတယ်เนาะအဲ့ဒီတော့ဒီတိုင်းဆက်သွားလို့ရှိရင်เนาะကိုယ်လူမျိုးတွေအကုန်ဒုက္ခရောက်ကြလိမ့်မယ်အဲ့ဒီတော့เนาะတိုင်းပြည်တိုင်းပြည်လုံးအတွက်လည်းမတတ်နိုင်ဘူးပေါ့เนาะအဲ့ဒီတော့ကိုယ်လက်လန်းမိသလောက်เนาะတည်တည်ချာချာနားထောင်ကြအဲ့ဒီထဲမှာကိုယ်မပါရအောင်နော်ကိုတတ်နိုင်တဲ့လောက်တော့ပြောပြမယ်ပေါ့နော်ဒီဟိုပါပေါ့နော်တိုင်းပြည်ရဲ့ဒီကျမ်းမာရေးဟာတော်တော်လေးကိုစိုးရိမ်စရာကောင်းတဲ့အခြေအနေမှာရောက်နေတယ်ဒီငယ်ငယ်လေးတွေနဲ့လီဖြတ်တဲ့လူတွေလည်းအများကြီးပဲလမ်းမှာဆိုလည်းတပုံကြီးပဲစီဂျိုတွေရောတငယ်ချင်းတွေကလည်းအများကြီးပဲကင်ဆာတွေကလည်းမျိုးစုံအဲ့ဒီတော့အဲ့ဒီထဲမှာကိုဘလို့မပေါင်လောက်ရမလဲဆိုတာပြောပြနော်အဲ့ဒီတော့တို့တွေအားလုံးဒီအဘိဓမ္မာမှာသင်ထားတဲ့အတိုင်းပါပဲဟိုအကြောင်းဟိုပါပေါ့နော်အကျိုးတစ်ခုခုဟာအကြောင်းမရှိဘဲနဲ့ဘရောမှမဖြစ်လာနော်အမြဲအကြောင်းရှိတယ်အဲ့ဒီတော့ဒီယောဂါတွေဖြစ်လာတာလည်းအကြောင်းရှိတယ်အိုလာတာလည်းအကြောင်းရှိတယ်အဲ့တော့ဒီအကြောင်းကိုနော်ဟိုဒီအကြောင်းကိုမပြုတ်ပြင်းသမျှကာလပတ်လုံးနော်ဘယ်ဆရာဝန်ကဘလောက်စေကောင်းနဲ့ကောင်းကောင်းနဲ့กุกุไม่อยากหรอกดีอาจารย์โตว้าพี่รอหัวบ่เนาะ address ไม่รู้ซะอังกฤษบ่มาหรือบ่เปล่ามั้ยดีอาจารย์โกหัวบ่เนาะตัวไม่ปิ่บเปลี่ยนเตะตะกาลปะลงขณะเว้ยบ่เนาะโหឧបมาโหเยรี่ชั่นลาลุษิยจ้ามาตัวตกไล่พี่รอဘုံမိုင်းကြီးကိုမပိရင်အလကားပဲအဲ့ဒီတိုင်းပဲเนาะအခုကဘလို့ဖြစ်နေလဲဆိုတော့ဆရာဝန်တွေကလည်းကုကြတာပဲလူနာတွေကလည်းယောဂမျိုးစုံเนาะနောက်ပြီးတော့စင်ကာပူသွားကုကြတယ်ယူရီးယားကိုသွားကုကြတယ်ပိုက်ဆံတွေလည်းအများကြီးကုန်တယ်တအိမ်လုံးလည်းဘလူးမှမနေရဘူးပြန်လာတော့ကောင်းသလားဆိုတော့လည်းမကောင်းเนาะအထူးသဖြင့်ဘီပိုးတို့စီပိုးတို့သမားတွေကဒီဆေးတွေကလည်းအရန်ဈေးကြီးတာပဲကြောက်ခမန်းလိလိကြားလိုက်ရရင်เนาะနောက်နိုင်ငံသားကိုသွားလို့ရှိရင်လည်းပိုက်ဆံနေလည်းရမ်းကုန်တိမ်လုံးလည်းဘယ်သူမှမနေရအောင်ပြန်လာတော့လည်းသေကုန်ကြတာပဲအဲ့တော့တနေရာရာကတော့မှားနေပြီအဲ့တော့ဘယ်ကိုမှားနေလဲဆိုတော့ပြန်ကြည့်လိုက်တဲ့အခါကျတော့နော်အခုကဒါတခြားဆရာဝန်တွေကိုပုတ်ခတ်တာမဟုတ်ဘူးနော်ဒီဟိုအဖြစ်မှန်ကိုပြောပြတာဘာရီမှားနေလဲဆိုတော့လူတွေကအကျိုးကိုပဲသွားပြီးတော့ treat လုပ်နေကြတယ်ဘယ်သူမှအကြောင်းရင်းကိုမကြည့်ကြဘူးနော်အဲ့တော့အကြောင်းရင်းကိုမကြည့်သမျှကာလပတ်လုံးဟိုပါပေါ့နော်ဆေးကုလို့ရရင်သက်သာရင်ခဏပဲကြာရှည်မရအောင်နော်အဲ့တော့ဒီဆေးတွေကနော်အခုခစ်ပေါ်ဆေးတွေကဒီလောက်ကောင်းနေဒီလောက်လဲဈေးကြီးတယ်ပိုက်ဆံတွေလဲကုန်တယ်တကယ်သာအလုတ်လုတ်မယ်ဆိုလို့ရှိရင်လူတွေသေးစရာအကြောင်းကိုမရှိဘူးနော်လူတွေသေးကုန်ရတယ်ဆိုတာတနည်းအားမှာတော့မှားနေပြီအဲ့တော့ဒီမှားနေတဲ့နေရာကိုပြန်ကြည့်တဲ့အခါကျတော့ဥပမာစီးကြိုဆိုပါတော့เนาะစီးကြိုဆိုဆရာဝန်သွားတယ်โอเคတကြားတွေတက်နေတယ်ဆိုဆေးတွေမျိုးစုံပေးတယ်အဲ့တော့သူတို့ကဘာလို့လုပ်နေလဲဆိုတော့ဒီအကျိုးကိုပဲသွားပြီး treat လုပ်နေအကျိုးကိုမလူးမှမကြည့်ကြအဲ့ဒီတော့ရေရှည်မှာလုံးဝမအောင်မြင်ဒီတိုင်းပဲဒီဘီပိုးရောစီပိုးရောအဲ့ဒါလည်းတည်တည်ချာချာပြောပြခြင်းတယ်ဘာကြောင့်လဲဆိုဒီတိုင်းပြည်မှာအရန်ဝင်ဖြစ်အဲ့တော့ဘီပိုးစီပိုးရတိုင်းเนาะလူတိုင်းဟာပြေးလို့မလုပ်ဘူးဒီတိုင်းပြည်မှာလူတွေတော်တော်များများဘီပိုးစီပိုးရှိတယ်ကိုကလည်းမသိနိုင်ဘူးဘယ်သူရှိလဲမရှိလဲဆိုတာတနေ့မဟုတ်တနေ့တော့ဒီဘီပိုးစီပိုးเนี่ยတွေ့ထရမှာပဲအဲ့တော့ဒါပေမဲ့လူတိုင်းဟာမရကြဘူးဒီပိုးဘာဖြစ်လို့လဲတယောက်နဲ့တယောက်ကဘယ်လိုကွာလဲနောက်ဆုံးကြတော့လေဟိုခုခံအားပေါ့เนาะလူရဲ့ခုခံအားခုခံကကောင်းတဲ့လူတယောက်နောက်တစ်မျိုးပြောရရင်ကျမ်းမာတဲ့လူတစ်ယောက်ကဘာပိုးလာလာခံနိုင်တယ်เนาะဒီဘီပိုးစီပိုးနဲ့ကြံခဲ့တဲ့လူတွေကခုခံအားမကောင်းတဲ့ခါကြတော့ဒီပိုးကြီးကခန္ဓာကိုယ်ထဲမှာနေပြီးတော့ you know ခန္ဓာကိုယ်တွင်းကိုယောင်ကိုင်းစီတာပေါ့เนาะတစ်ချိန်လုံးယောင်ကိုင်းနေတော့ကြာတော့မရဒီခုခံအားကောင်းတဲ့လူကเนาะဘီပိုးပဲဖြစ်ဖြစ်စီပိုးပဲဖြစ်ဖြစ်เนาะနောက်ဟိုတအိမ်ကောင်းကင်ဆာပိုးပဲဖြစ်ဖြစ်မရအောင်ခန္ဓာကိုယ်ကနေထွက်သွား
အဲ့ဒီတော့အဲ့ဒီတော့အရေးအကြီးဆုံးကဘာလဲဆိုတော့နော်ကိုကိုကိုခုခံအားကိုအရန်ကောင်းအောင်လှုပ်ထားရမယ်အဲ့တော့အဲ့ဒါကိုပြောပြမယ်ဘယ်လိုလုပ်ရမလဲဆိုတာဘတ်ဆိုတော့ဘီပိုးစီပိုးကလုံးဝပြေးမလို့ဒီတိုင်းပြည်မှာလူတိုင်းလူတော်တော်များများအရှိတော့နော်ဥပမာ TV ပိုးနော်ကိုကလည်းမသိဘူးဘဒူ TV ရှိမှလည်းမသိဘူးဥပမာနော်ဟိုလူအများနဲ့သွားမယ်နေရာကြတယောက်ကချောင်းဟတ်လိုက်ရင်ကိုစီကိုလာမှာပဲဒီပိုးကအဲ့တော့ကိုရဲ့ခုခံအားကောင်းနေရင်ဘာမှဖြစ်ဘူးအဲ့တော့အရေးအကြီးဆုံးကဒီခုခံအားကိုကောင်းဖို့ပဲနော်အဲ့တော့ဒီပြန်ကြည့်လိုက်လို့ရှိရင်နော်ဒီလူတွေကပြောတယ်ပေါ့ဟာတခုခုဖြစ်ရင်အသက်ကြီးလို့ဖြစ်တာလူတိုင်းကအသက်ကိုပဲနော်ပုံချကြတယ်ပေါ့ဘာဖြစ်လို့လဲအသက်ကြီးလို့ပေါ့ဝါလာတယ်ဘာဖြစ်လို့လဲအသက်ကြီးလို့ပေါ့နော်တတိတွေမိလာတယ်ဘာဖြစ်လို့လဲအသက်ကြီးလို့ပေါ့လူတိုင်းကအသက်ကိုပဲပုံချကြတယ်အဲ့လိုပြန်ပြီးတော့စဉ်းစားကြည့်ကြတော့ဒီအသက်နဲ့ဒီယောဂါတွေကဘယ်လိုဆက်ဆက်နေတယ်လဲနော်အဲ့တော့အဲ့လိုပြောဖို့ကအသက်ဆိုတာဘာလဲဥပမာတယောက်ကပြောမယ်โอเคဟိုအသက်ဘယ်နှစ်နှစ်ရှိပြီလဲအဲ့ဒါဘာအတိတ်ပဲလဲအတိတ်ပဲကဘာလဲဆိုတော့ကိုကဒီနှစ်ဒီလမှာမွေးတယ်မွေးတဲ့အခါမှာကိုမွေးတာဘယ်နှစ်နှစ်ရှိပြီအဲ့ဒီသင်္ကေတတစ်ခုပဲဖြစ်တယ်เนาะကိုကျမ်းမာရင်းနဲ့ဘာမှမဆိုင်အဲ့တော့เนาะအကောင်းဆုံးဒီဥပမာကြည့်ရင်တယောက်နဲ့တယောက်ကအိုနှုံးရမတူအဲ့ဒီတော့အဘိဓမ္မာအရပြောရင်တန်တတိကိုသွားကြည့်တန်တတိဆိုတာဘာလဲဗတန်တတိဆိုတာဟိုကလစီတွေအစ်စ်အစ်စ်ဖြစ်တာလေဟုတ်တယ်မလားအဲ့တော့ဒီတန်တတိနဲ့ဇရတာကြားထဲမှာတယောက်နဲ့တယောက်ကလုံးဝမတူဘူးတန်တတိအားကောင်းတဲ့လူဟာတော်တော်နဲ့မအိုဘူးမအိုတဲ့အပြင်အပြင်ပန်းမအိုတဲ့အပြင်ကို तू ကအတွင်းကကလပ်အပြင်ကဘာဖြစ်အောင်မအိုတာလဲဆိုတော့အတွင်းကကလပ်စီးတွေကကျမ်းမာနေလို့အတွင်းကကလပ်စီးမကျမ်းမာရင်အိုမှာပဲနော်အဲ့တော့ဒီတန်တတိနေရာမှာတစ်ခါဘာသွားပြီးတော့အထောက်ပံ့ပေးလဲဆိုတော့အဝိနေဘောရှိတဲ့အောဇာဒတ်နော်ဒီအောဇာဒတ်ကနော်ဘလောက်အရေးကြီးလဲဆိုတော့အရန်ဝအရေးကြီးတယ်သူကဒီ protein carbohydrate fats တွေအပြင်ဟိုနော်ဒီ vitamins တွေ minerals တွေအခုနောက်ပိုက်တွေ့တဲ့ supplements တွေနော်အဲ့ဒါတွေအထောက်အကူရှိမှဒီတန်တတိအားအရန်အားကောင်းတယ်နောက် cell classy အစ်စ်တွေဖြစ်ဖို့အားပူရှိတယ်အဲ့တော့ဒီတန်တတိအားကောင်းတဲ့လူဟာနံပါတ်1ကျမ်းမာမယ်နံပါတ်2တော်ယုံလည်းမဟုတ်ဘူးအဲ့တော့ဟုတ်တယ်လေဒီဇာတိဖြစ်ရင်ဇရာမရဏလိုက်မှာတည်ကြတယ်သို့တော့เนาะကံရှိသလောက်အဲ့လောက်မရောက်သေးခင်ကိုကကျမ်းမာနေတဲ့ခါကြတော့เนาะကောင်းတာပေါ့ကျမ်းလည်းကျမ်းမာတယ်နောက်ပြီးတော့ဟိုပါပေါ့เนาะတတိတွေဘာတွေလည်းမမေ့ဘူးဆိုရင်ဒီပရဟိတတွေလည်းအများကြီးလုပ်လို့ရတယ်เนาะဒီအားလုံးအကျိုးကိုလည်းစောင့်နိုင်တယ်ကိုယ့်အတွက်လည်းကောင်းတယ်ကိုကမကြမ်းမာဘူးဆိုရင်အဲ့ဒါတိမ်သားလုံးကဒုက္ခရောက်ပြီနော်ကိုကဟိုပါပေါ့နော်အိမ်မှာငွေရှာတဲ့လူလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင်အမေဆိုရင်လည်းကလေးတွေအကုန်ဒုက္ခရောက်ပြီဘယ်သူမှလည်းမနေရတော့ဘူးကိုနေမကောင်းရင်အဲ့တော့ဒီကိုရဲ့ကြမ်းမာရေးရလေအစိုးရကလည်းလှုပ်ပေးလို့မရဘူးကိုဆရာဝန်ကလည်းလှုပ်ပေးလို့မရဘူးကိုကြမ်းမာရေးရကိုလက်ထဲမှာပဲရှိတယ်ကိုဖတ်ကိုပဲလှုပ်ရမယ်အဲ့တော့အကောင်းဆုံးကဒီကိုဘကိုလှုပ်ဖို့ကဘ ഹു တုတ္တရီရှိတဲ့လူကတော့เนาะပို့ပြီးတော့လှုပ်နိုင်တာပေါ့အဲ့တော့ဒီနေ့အဲ့ဒါပြောပြမယ်အကြောင်းနဲ့အကျိုးနဲ့ဘယ်လိုဆက်ဆက်နေလဲဆိုတာเนาะအဲ့ဒီတော့ black box ခဏတုံးလို့ရနာတာရှိယောဂဖြစ်တဲ့အကြောင်းရင်းကအ
เนาะจีเมียล่ะเนาะไอ้นี่တော့ဒီလူတွေโอลาราရဲ့เนาะဒီนาราชิโยกาแคนเซอร์ပါပါတယ်เนาะအကုန်လုံးซีโจตွေโตแคนเซอร์อုံနှောင်းနေอายุงโยโยกาเนาะအသေးရောင်โยกาအကုန်လုံးเนาะသူတို့ရဲ့ဟိုပါဗောเนาะဟိုအခြေခံပေါ့နော်ဘာကြောင့်ဖြစ်ရတာလဲဒါတွေကနော်ဘာကြောင့်ဖြစ်ရတာလဲဆိုတော့နော်ခန္ဓာကိုယ်ကျွင်းကိုယ်တွင်းတန်ကြီးတက်ခြင်းအဲ့ဒါပြောပြမယ်အဲ့ဒါရှင်းပြမယ်နော်ဘာဖြစ်လို့ဖြစ်တာလဲဆိုတော့ဒီဟိုနင်းတန်ကြီးတက်တယ်ဆိုတော့ဟိုလေဒီခန္ဓာကိုယ်ထဲမှာနော်ဟို oxidation ပေါ့ဘာခေါ်လဲဆိုတော့ physics နဲ့ဆိုင်နေ physics ယူရဲလူတွေဆိုသိဘူးမယ်ဒီမှာ electron ရှိတယ်နတ်တာအဲ့တော့ခန္ဓာကိုယ်ကြီးမှာတို့တွေစားကြတယ်เนาะစားပြီးတော့နေတိုင်းဟိုပါဗောเนาะဒီလှုပ်ဖို့စွမ်းအင်တွေကိုခန္ဓာကိုယ်ကြီးကစက်ယုံကြီးလိုပဲထုတ်တယ်ဥပမာစားလိုက်တယ်ဒီစားတဲ့အစာတွေကို तू ကဟိုပါဗောเนาะစွမ်းအင်တွေထုတ်တယ်ထုတ်တဲ့အခါမှာเนาะဘာတွေထွက်လာလဲဆိုတော့အောက်ဆီဂျင်อ่ะပဲเนาะ free radical တွေဆိုတာထွက်လာနော်အဲ့ဒီဟာတွေကလေခန္ဓာကိုယ်အရန်ဒုက္ခပေးတာပေါ့နော်ဒီခန္ဓာကိုယ်လွယ်လွယ်ပြောရရင်တော့တန်ကြီးတက်တယ်ပေါ့နော်အဲ့ဒီအဲ့တော့ဒီဟာတွေကဘယ်အချိန်မှာတက်တာလဲဆိုတော့ဒီတခါတကြလို့ရှိရင်ဒီ energy အရန်လိုတဲ့အချိန်နေ like တချို့တွေကြတော့လေမတရား exercise လုပ်တဲ့လူတွေရှိတယ်အဲ့ခါကျတော့ energy တွေရမ်းလို့ဟောဒါကြောင့်မလို့ကြည့်ဒီ marathon ပြေးတဲ့လူတို့เนาะဒီ extreme ပေါ့เนาะအရန် exercise လုပ်တဲ့လူတို့သွားကြည့်သူတို့တွေကလေနုမဲ့ဟိုနုနုလေးမဟုတ်ဘူးအရန်အိုကြတယ်တခါတည်းအိုပါအောင်เนาะအိုတဲ့အပြင်ကိုသူတို့ဒီမှာဗာတွေ့ရလဲဆိုတော့ cancer ဖြစ်တဲ့နှုံးကလည်းအရန်များတာကိုတွေ့ရတယ်သူတို့ကအန်ဝေါ်တာပေါ့ဟာဒီလောက်တောင် exercise လုပ်ပြီးတော့ကျန်းမာရေးလိုက်စားတဲ့လူတယောက်ကเนาะဘာကြောင့် cancer ဖြစ်ရတာလဲအမှန်ဆိုကျန်းမာရေးလိုက်စားတာအမတန်ကောင်းတာပေါ့ again ဘာပြဘာကိုသွားပြီးတော့ဟိုဟာဖြစ်လဲဆိုတော့ဒီမြတ်စွာဘုရားပြောတဲ့အတိုင်းပဲเนาะဒီအလေအလတ်လောက်တာအကောင်းဆုံးပဲဘရောမှ extreme ကိုမသွားရအောင်ဒါမှမဟုတ်လေ့ကျင့်ခန်းလုပ်လို့ရှိရင်လည်းအယံကိုမတရားအယံကာရောမလုပ်ရအောင်အယံကာရောလုပ်လို့ရှိရင် cancer rate ကအယံဟာကြီးဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ထဲမှာဒါတွေအများကြီးထွက်တယ်အဲ့ဒီဓာတ်တွေနော်အဲ့ဒီဓာတ်ကလေကိုယ်ကသာမမြင်ရတာနော်ခန္ဓာကိုယ်တွင်းမှာအကုန်ရောင်ကိုင်းပြီးတော့နောက်ဆုံးကျတော့အဲ့ဒါမျိုးယောဂအမျိုးစုံနေဖြစ်တာပေါ့နော်အဲ့တော့အဲ့ဓာတ်တွေရဲ့တကြောင်မလို့နောက်ပြီးတော့ဒီ B pore C pore တွေကများတယ်ဆိုတော့နည်းနည်းပြောပြမယ်ဒီ B pore C pore သမားတွေကလည်းနော်ဒီခန္ဓာကိုယ်ထဲမှာဒီ virus ကဝင်သွားတဲ့အခါကျတော့ခန္ဓာကိုယ်ကသတ်တာပေါ့နော်အဲ့ဒီပိုးလိုက်သတ်တဲ့အခါမှာဒီဟာကြီးအများကြီးထွက်လာတယ်ခန္ဓာကိုယ်ထဲမှာထွက်တဲ့အခါမှာ तू ကဟိုပုံမှန် cell တွေပါလေ तू ကလိုက်ပြီးတော့သတ်တော့เนาะပုံမှန် cell တွေပါအကုန်ဒုက္ခရောက်ကုန်တယ်အဲ့တော့ဒီအမျိုးဒီဟိုပါပေါ့เนาะဒီအဲ့ဒါမျိုး high energy ဟိုလိုတဲ့နေရာတွေမှာဆိုရင်ခန္ဓာကိုယ်ထဲမှာရှိတဲ့ vitamins ဓာတ်တို့ဘာလို့အကုန်သုံးပလိုက်တယ်အကုန်သုံးပလိုက်တော့ဒါမျိုးဟိုယောဂဟိုပါပေါ့เนาะရှိနေတဲ့လူတွေကဒီအပြင်ကမတော့လို့ရှိရင်စိုက်တာပဲဘလို့မှဟိုပါဘာတကြောင်မလို့ဒီ B pore C pore တွေကဘလောက်ပဲပတ်စံကုန်ခံပြီးတော့သွားကုပေမဲ့လို့သူတို့အခြေခံဖြစ်တဲ့ဒီဟာကိုအเจ้าဝင်သွားပြီးတော့ address မလုပ်ရင်မရတကြောင်မလို့လူတွေကကုပြီးတော့အကုန်သေကုန်ရတာအဲ့ဒါပဲအဲ့တော့ဒီမှာပြမယ်နော်ယူလာတယ်အဲ့ဒီ supplement စီအဲ့ဒါတောက်ဖို့လို့တယ်နောက်လူတိုင်းမေးကြတယ်နော်ဗိုက်တာမင်ကတောက်စရာလိုသလားညာတော့အပြင်ဆရာဝန်တွေသွားမေးကြည့်မလိုဘူးလို့ပဲပြောကြတယ်နော်ဘာကြောင့်မလိုဘူးလဲဆိုတော့သူတို့ကပြောတာကောင်းကောင်းစားနေတာပဲစားလို့ရှိရင်တောက်စရာမလိုဘူးလို့ပြောတယ်သို့တော်လည်းပဲပြန်ပြီးတော့စဉ်းစားကြည့်ပါနော်စဉ်းစားကြည့်ရင်ကျမတို့နေတဲ့ပတ်ဝန်းကျင်ကအရင်ကလိုမဟုတ်တော့ဘူးလုံးဝကိုပြောင်းသွားပြီရှူရတဲ့လေကလည်းအရင်ကလိုမဟုတ်ဘူးနော်ဒီတောက်တဲ့ရေကလည်းအရင်ကလိုတန်တန်ရှင်ရှင်မဟုတ်တော့ဘူးနော်အစာအတော့တရားလည်းအရင်ကလိုမဟုတ်တော့ဘူးအကုန်လုံးကပြောင်းသွားပြီနော်ဟိုအကုန်လုံးပြောင်းသွားတယ်ဆိုတာကလည်းဒီလောဘကြီးကိုအရင်ခံလို့ပေါ့နော်ကုမ္ပဏီကြီးတွေကလည်းမြတ်ချင်တယ်
เนาะမျက်ခြင်တဲ့အခါကျတော့เนาะဒီဆေးကုမ္ပဏီပဲဖြစ်ဖြစ်အစားအသောက်ထုတ်တဲ့ကုမ္ပဏီတွေပဲဖြစ်ဖြစ်เนาะသူတို့ကအမျက်ကိုအရင်ခံပြီးတော့နောက်လူတွေရဲ့ဒီလောဘလေးကိုလည်းသူတို့ကเนาะဟိုဟာပေါ့အခြေခံပြီးတော့ဥပမာဟိုမထည့်တဲ့ဟာတွေထည့်တာပေါ့เนาะစားတောက်တယ်ထဲမှာအချိုမှုန့်တော့အချိုမှုန့်ဟာအမတန်ကြောက်เสียကောင်းတယ်เนาะအဲ့ဒါမစားကြနဲ့ဒီသွေးတိုးလည်းမရဘူးစီးကြိုလည်းဒုက္ခရောက်မယ်လူတွေအရန်အရန်ဝလာတာအချိုမှုန့်လည်းပါတယ်เนาะအချိုမှုန့်လုံးဝမစားနဲ့အချိုမှုန့်ဟာလေမျက်စိထဲမှာရှိတဲ့ cell တွေကိုလည်းအကုန်ပြက်တယ်အုံနောက် cell တွေလည်းပြက်တယ်เนาะအဲ့တော့အဲ့ဒါကိုပြန်ပြောရရင်စောစောကဒီ vitamin တွေဒီ supplements တွေကတောက်တင်သလားဆိုကျမကိုလာမေးရင်တော့ကျမကတောက်တင်တယ်လို့ပြောတယ်ဘာကြောင့်လဲဆိုတော့နံပါတ်1လူတွေကအကုန်ကြည့်နော်စားမယ်ဆိုလို့ရှိရင်လေဒီအစားအသောက်ကနော်မအားကြဘူးလေလူတွေကမအားတဲ့ခါကျတော့ဟိုဖြစ်သလိုပဲလမ်းမှာစားကြတယ်နော်ဆိုင်မှာဝယ်စားလိုက်နော်အိမ်မှာလည်းချက်မစားဘူးအရွက်ဆိုရင်တနေ့ကိုဘယ်နှမျိုးလောက်စားဘူးလဲတမျိုးနှစ်မျိုးပေါ့အများဆုံးစားနိုင်ဒါတော့မှနေ့တိုင်းဘယ်သူမှမစားပါဘူးနောက်အထူးသဖြင့်အသက်ကြီးလာတဲ့ခါကျလို့ရှိရင်ဦးကနေစုတ်တဲ့အားလည်းမရှိတော့ဘူးအဲ့တော့ကိုဘလောက်ပဲစားစားအဟာဟိုပါပေါ့နော်ဒီဓာတ်တွေရတဲ့တလောက်မရဘူးနော်အဲ့ဒါနောက်ပြီးတော့ဒီဟိုပါပေါ့နော်စားလို့ရှိရင်လည်းလူတွေကဝါပြီးရင်ဘယ်နှချက်ဝါလဲအရေဖြစ်တဲ့အထိမဝါဘူးလေနှစ်ချက်သုံးချက်ဝါပြီးမျိုးချကြတာပဲဟုတ်တယ်မလားအဲ့ဒီတော့ဒီဟိုပါပေါ့နော်ဒီဟင်းသီးဟင်းရွက်မှာပါတဲ့ဓာတ်တွေကိုအကုန်မရဘူးဒီစတမတ်ကလည်းဟိုဗိုက်ထဲမှာရှိတဲ့အက်ဆစ်ကလည်းဒီဟိုပါပေါ့နော်ဒီဟင်းသီးဟင်းရွက်မှာပါတဲ့ cell wall လို့မချေနိုင်ဘူးအဲ့တော့လူတွေကတပြေးပြေးနဲ့เนาะပတ်ဝန်းကျင်ကြီးကလည်းပြောင်းလာတယ်ကိုစားတာလည်းအစိတ်တည်းနောက်ပြီးကိုကလည်းဒီကြားထဲမှာဘာမှမတော့ဘူးနောက်ဒီဟိုပါပေါ့နော်ကိုရဲ့ပတ်ဝန်းကျင်ကလည်းအကုန်ပိုးမျိုးစုံနဲ့ဟာလာ B ပို C ပို့ TB ဟာလာ malaria တော်ကြကြလို့ရှိရင် HIV ပို့ပိုးမျိုးစုံနဲ့ကိုကနေနေရတာเนาะအဲ့တော့ကိုကအားမရှိလို့ရှိရင်ကိုလည်းအဲ့ဒီထဲမှာပါသွားမှာပဲเนาะအဲ့တော့အရေးအကြီးဆုံးကလေကိုကိုအရန်ချမ်းမာခြင်းအရေးအကြီးဆုံးကခုခံအားเนาะနောက်အဲ့လိုပေါ့เนาะကင်ဆာဖြစ်ရင်လည်းအဲ့လိုပဲဆရာဝန်တွေကခုကြတာပဲဓာတ်กินမယ်ခွဲပင်เนาะကီမိုသဲရပီတွေနဲ့ပေးမယ်သို့တော်လည်းပဲကောင်းဝင်ခဏပဲများသောအားဖြင့်ခဏကြာရင်ကီမိုသဲရပီပေးရင်ပေးရင်လည်းလူတွေကတခါတည်းကင်ဆာတွေကတကိုယ်လုံးပြန်ပြီးသေကြအောင်အဲ့ဒါဘာဖြစ်လို့လဲအဲ့ဒါဒီတိုင်းမဲ့အเจ้าဝင်သူတို့က treat မလုပ်ဘူးအကျိုးကိုပဲသွား treat လုပ်နေကြတယ်เนาะအဲ့ဒီဒီ cancer ဒီ chemotherapy တို့ဒီဓာတ်ကင်တာတို့ကလည်းဒီခန္ဓာကိုယ်ရဲ့ခုခံအားကိုတခါတည်းအကုန် wipe out လုံးဝဟိုပါပေါ့เนาะတပ်ပလိုက်တယ်အဲ့တော့ခုခံအားမရှိတော့တဲ့လူတယောက်က cancer ကဆရာဝန်တယောက်ကပြောတယ်เนาะ cancer ကိုခွဲတယ်အကုန်လုံးအောင်မြင်တယ်အကုန်ထုတ်လိုက်ပြီအဲ့ဒါသူမျက်စိနဲ့မြင်တဲ့ဟာလေမျက်စိနဲ့မြင်တဲ့ဟာကိုပဲထုတ်တယ်ဒါပေမဲ့သူမျက်စိနဲ့မမြင်ဘူးခန္ဓာကိုယ်ထဲမှာ cell တွေအများကြီးရှိတယ် cancer cell တွေอ่ะအဲ့တော့အကောင်းဆုံးကကိုယ့်ရဲ့ခုခံအားနော်ဒါကြောင့်မလို့အရင်တော့ကြားဖို့မှာပေါ့ဆရာတော်ကြီးတွေပါလေကင်ဆာဖြစ်တယ်ဗုဒ္ဓနုတ်တတိနဲ့ပါနဲ့ပြောက်သွားတယ်ဆိုတော့ကိုယ်လည်းငယ်ငယ်တုန်းကမယုံခဲ့ဘူးဟာမဖြစ်နိုင်ဘူးပေါ့နော်ဒီကင်ဆာဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဗုဒ္ဓနုတ်တတိရွတ်တာနဲ့ဒါပေမဲ့အခုတပြေးပြေးတိလာတာလေဒီကင်ဆာကိုကုနိုင်တာကိုယ့်ခုခံအားပဲအကောင်းဆုံးပဲအကောင်းဆုံးလက်နဲ့ကကိုယ့်ရဲ့ခုခံအားအဲ့တော့နော်ဒီဟိုတလောကဒီနယူးယောက်မှာတောင်မှเนาะအဖိုးကြီးတယောက်ရှိတယ်သူကအဆင့်လေးပေါ့เนาะ stage 4 lung cancer ဖြစ်လမ်းကင်ဆာဖြစ်တဲ့ခါကျတော့သူကဆေးကုဖို့ကလည်းပိုက်ဆံမရှိဘူးသူ့ဆရာဝန်တွေကပြောတယ်6လလောက်ပဲနေရမယ်တဲ့ဆိုတော့ကဲမထူပါဘူးသေမဲ့တူတူဆိုပြီးတော့သူကသူ့တိုင်းပြည်သူပြန်သွားတယ်ပြန်ဝါပြီးတဲ့ခါကျတော့သူ့ရဲ့ဟိုဟာနော်အမျိုးတွေနဲ့မိတ်ဆွေတွေနဲ့သူ့ဘက်သူအပင်လေးစိုက်ဟိုခိစားမရှိဘူးငါသေဝါရင်လဲကျန်တဲ့လူတွေစားရတာပေါ့နော်စိတ်ချမ်းချမ်းသာသာလေးနဲ့သူ့ church ကလေးကိုသွားအဲသေလက်ကိစ္စမရှိပါဘူးဟော तू က notice လုပ်မိတာတဖြည်းဖြည်းအားပြန်ရှိလာအားပြန်ရှိပြီးတော့ဟာသူတို့ပြောတာ6လနဲ့လည်းမသေးဘူးတစ်နှစ်နဲ့လည်းမသေးဘူးနောက်သူ2နှစ်3နှစ်ကြာတော့အမေရိကန်ကိုပြန်လာပြီးဆက်လိုက်တဲ့ခါကျ cancer ဘာမှမရှိတော့အဲ့တော့ရန်ဓာမျိုးတွေကနော်အဲ့ဒါတကယ်အဖြစ်အပျက်တယ်အဲ့တော့ cancer တို့ဒီ B ပိုးတို့ C ပိုးတို့အကောင်းဆုံးอ่ะလေကိုယ့်ရဲ့ခုခံအားပဲအဲ့တော့ခုခံကအကောင်းအောင်เนาะကိုလုပ်လို့ရတယ်เนาะအဲ့ဒီတော့အရေးအကြီးဆုံးကိုကဘာလုပ်နိုင်လဲဆိုတော့
ီလေကတော့မရှူရင်မရဘူးလေဒီတိုင်းပြည်မှာနေတယ်ဆိုတော့ဒီလေပဲရှူရမှာเนาะရေကိုနည်းနည်း control လုပ်လို့ရတယ်ကို control လုပ်လို့ရတာအစားတော့เนาะတတ်နိုင်ရင်လမ်းမှာမစားကြနဲ့ဘာကြောင့်လဲဆိုတော့လမ်းမှာကเนาะအပြင်မှာတော့ခင်းကျင်းထားတယ် even hotel အကြီးကြီးတွေမှာတော့မသူတို့မိဖို့ကြောင်မှာဘာကြီးကျင်းတဲ့ချက်နဲ့စကိုလည်းမသိဟုတ်တယ်မလားစီရီကလေအထူးသဖြင့်စီရအရန်ရေးကြည့်ရနော်ဒီမှာကတော့အတိတယ်မလားအုံးစီကိုကြောက်ကြတယ်ဒါပဲစီပါညာဒါပေမဲ့လို့များသောအားဖြင့်ပစ္စည်းတွေကလည်းရှားတော့လူတွေကစီကိုမသွန်ပြစ်ကြဘူးပြန်ပြန်သုံးကြတယ်လေဒါပေမဲ့နော်စီကအပူပေးပြီးရင်ဓာတ်ကလုံးဝပြောင်းသွားတယ်နော်ဒါကြောင့်မလို့လေနောက်ပိုင်းဟင်းချက်လို့ရှိရင်လေသိပ်စီတွေမတက်ကြနဲ့လုံးမိချက်သိတယ်မလားစီတက်ရင်စီကိုတအားပူအောင်လုပ်ရတယ်မလားဟာကြက်သွန်နေပါလေတက်စီရအဲ့လိုတအားပူလိုက်ပြီဆိုရင်ဓာတ်ကလုံးဝပြောင်းသွားပြီเนาะဓာတ်ပြောင်းသွားပြီးတော့အဲ့ဒီ C itself ကကင်ဆာဖြစ်တယ်เนาะအထူးသဖြင့်ဟိုဒီမှာသုံးတဲ့ vegetable oil ဟိုပါလေဟိုဒီမှာသုံးတဲ့စီတွေပေါ့เนาะအရန်ကြောက်ဖို့ကောင်းတယ်အဲ့ဒီတော့နောက်ပိုင်းလေကျမဆိုဟင်းချက်တာပါလုံးဝပြောင်းသွားပြီဟိုပါပေါ့เนาะ even ငံပြာရီတော်မှအခုခင်မှာเนาะအချုံမုတ်နေเนาะဒါမှမလို့ဟင်းကငံပြာရီထည့်လိုက်ရင်ဘာကြောင့်ကောင်းသွားတာလဲချုံမုတ်ညာအဲ့တော့ဒီငံပြာရေငပိနောက်ပြီးတော့အဲလူတွေကလည်းနော်ဘာညာထဲ့ကြတာပေါ့ရှောက်ပြီးတော့အဲ့တော့အဲ့ဒါသတိထားကိုမပါစီနဲ့နော်အဲ့တော့အထူးသဖြင့်နော်မျိုးသမီးတွေနော်အဲ့ဒါဟင်းချက်တာဘာညာကိုကလေဟိုပါပေါ့နော်ကျမကြီးကိုတည်တည်ချာချာလေ့လာပြီးတော့လေကိုကအိမ်မှာကောင်းကောင်းလုပ်ရင်တအိမ်သားလုံးလဲကျမ်းပါမယ်နော်နောက်ကိုရဲ့တငယ်ချင်းနေကိုရဲ့မိဆွေတွေကိုလည်းပြောပြနော်နောက်ပြီးတော့အဲ့ဒီဟိုဒီမှာသုံးတဲ့ဟို non stick oil တွေရှိတယ်မလားမကတ်တဲ့ oil တွေလေအဲ့ဒါနော်မိဖို့ပေါ်မှာဒီတိုင်းအပူဟိလုတ်လုတ်မရဘူးနော်စီမပါပဲနဲ့အကုန်အဲ့ဒီကင်ဆာဓာတ်တွေထွက်လာသူတို့ကအဲ့ဒီ chemical နဲ့ coat လုတ်ထားတာလေအဲ့ဒီဒေဝိုးတွေကနော်အဲ့ဒီအဲ့တော့တချို့တွေဆိုရင်ဒီမှာဆိုလို့ရှိရင်အဲ့လိုပေါ့နော်ဒေဝိုးကြီးကိုတင်ပြီးတော့မိကိုဖွင့်ထားလိုက်တယ်လေပြီးမှစီထည့်တာမလားအဲ့ non stick တွေနဲ့လုတ်ရင်အဲ့လိုလုံးဝမလုတ်နဲ့နော်အဲ့ဒါကင်ဆာဖြစ်တယ်နော်စီနဲ့တခါတည်းထည့်အကယ်၍တတ်နိုင်ရင်တော့မသုံးနဲ့သုံးရမယ်ဆိုရင်စီပါတခါတည်းထည့်ပြီးတော့နောက်သူကအဲ့ဒီမီးကိုလေအရန်ပူအောင်လုပ်လို့မရဟိုမီးမီဒီယမ်လောက်နေပဲเนาะအဲ့ဒါတွေကလည်းကင်ဆာ causing agent တွေပဲအရန်ကြောက်ဖို့ကောင်းတယ်ပြင်ပါလေအဲ့တော့အဲ့တော့ကင်ဆာမဖြစ်အောင်နေကြเนาะနောက်ပြီးတော့အဲ့ဒီအသက်ကြီးလာလို့ရှိရင်เนาะလူတွေကသတိမေ့ပြီးတော့เนาะအဖိုးကြီးဖွားကြီးပေါ့เนาะကိုယ့်ရဲ့အဖေအမေเนาะအဖိုးအဖွားတွေကအဲ့လိုပဲသတိတွေမေ့ပြီးတော့အဲ့ဒါလူတွေကထင်တာပေါ့เนาะအသက်ကြီးလို့ဖြစ်တာဟုတ်တယ်မလားအဲ့တော့အသက်ကြီးရင်အသက်ကြီးတိုင်းဘာဖြစ်လို့ဖြစ်ရမှာလဲအကြောင်းတော့ရှိရမှာပါအကြောင်းမရှိဘဲနဲ့ဘာတော့မဖြစ်ဘူးနော်အဲ့ဒီအကျိုးတစ်ခုကအကြောင်းမရှိဘဲနဲ့လုံးဝမဖြစ်ဘူးအဲ့တော့သူတို့ကသနာဖို့ကောင်းတာကိုယ့်ရဲ့အတော်တွေကြီးတော်တွေနော်အဖိုးတွေဖွားတွေဟာသူတို့ကလိုနေတာဗီတာမင်ဓာတ်တွေနော် B12 အသက်ကြီးလာတဲ့အခါကျလို့ရှိရင်နော်ဒီ stomach က acid ဓာတ်ကလုံးဝမရှိတော့ဒီအဲ့ဒီ B12 ကစားနေပေမဲ့လို့လည်းမရတော့ဘူးအဲ့ဒီ B12 မရှိရင်သတိမေ့မှာပဲအဲ့တော့ကိုကဘာလုပ်လို့ရလဲ B12 တိုက်ပေါ့အဲ့ဒါဆိုလုံးဝကိုလေတချို့တွေဆိုရင်လေဟိုဟာပေါ့နော်စိတ်မနှံ့တလို့တောင်ဖြစ်တယ်အဲ့ဒါလေ B12 injection ပေးလိုက်တခါတည်းကောင်းအောင်အဲ့တော့ဒီ vitamin C ကလိုလားဆိုအရင်လိုတယ်ခုခင်မှာပိုတောင်လိုသေးတယ်ဘာကြောင့်လဲဆိုတော့ပတ်ဝန်းကျင်ကလည်းလုံးဝပြောင်းသွားပြီအစားအသောက်တွေကလည်းလုံးဝပြောင်းသွားပြီရေကလည်းပြောင်းသွားပြီဟုတ်တယ်မလားဒီကိုကလည်းအဲ့လိုပေါ့နော်လမ်းမှာမအားတဲ့ခါကျတော့ဟိုဟာဝယ်စားဒီဟာဝယ်စားဘာတွေပါမှန်းလည်းမသိဘူးအဲ့တော့မတောက်ရင်မရအဲ့တော့မတောက်လို့ရှိရင်ကိုလည်းသူများတွေလိုပါမှာပဲနော်အဲ့တော့ဒီစီးချိုလည်းအဲ့လိုပဲနော်စီးချိုဆိုရင်လူတွေကစီးချိုဖြစ်တယ်ဆိုဆရာဝန်သွားပြရင်ဆေးတွေပေးတယ်ဒါစီးချိုကြတယ်ဆေးဒါပေမဲ့ဘယ်သူမှမပြောပြဘူးဘာကြောင့်ဖြစ်တာလဲဟုတ်တယ်မလားအဲ့တော့ဒီစီးချိုချတာကောင်းပါတယ်မကောင်းဘူးသို့တော့ဒီစီးချိုချခြင်းအပြင်ဘာအကျိုးရှိလဲဆိုရင်ဒီဟိုဟာပေါ့နော်ဟိုသွေးကြောသေးသေးလေးတွေမှာဖြစ်တဲ့ယောဂါကိုကာကွယ်တယ်နော်ဒါပေမဲ့တချို့တွေကြတော့လေအစားအသောက်ကလည်းမထိနိုင်တော့အင်ဆူလင်တွေထိုးကြတယ်အင်ဆူလင်ထိုးရင်အဲ့ဒါပြဿနာတက်ပြီဘာကြောင့်လဲဆိုတော့ဒီအင်ဆူလင်ကသူကဟိုဟာပေါ့နော်အင်ဆူလင်ထိုးလိုက်လို့ရှိရင်သူက fat storage hormone ဆိုတော့ဟိုဟာဖြစ်တယ်တအားဝလာတယ်လူကเนาะဝလာတယ်ကိုလက်စထရောလေတက်လာတယ်သွေးတိုးလာတယ်เนาะအဲ့တော့ဒီ sugar တစ်ခုတည်းကိုသူက control လုပ်လို့
เนาะ heart attack တို့เนาะတခြားဟာတွေမဖြစ်ဘူးလားဆိုဖြစ်တယ်เนาะအဲ့တော့ဒီဒါကြောင့်မလို့ကျွန်မပြောတာအကျိုးနဲ့အကြောင်းကအမြဲအတူတူဖြစ်နေအခုခုခက်မှာပေါ့เนาะလူတွေကအကျိုးကိုပဲ treat လုပ်နေဥပမာဆရာဝန်စီးသွားတယ်ခေါင်းကိုက်တယ်ရောဒီဆေးသောက်ဆိုတော့ဒါကသူကအကျိုးကိုပဲ treat လုပ်လိုက်တာလीဘာကြောင့်ကိုက်တယ်လဲဆိုတော့အကျောင်းကိုမဟိုပါပေါ့เนาะအကျောင်းကိုသွားပြီးတော့မလုပ်သမျှမရเนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်မပြောချင်တာเนาะအခုခေတ်မှာကเนาะအစားအသောက်ကလည်းခက်တယ်လीအဲ့တော့ပြောရမှာခန္ဓာကိုယ်အတွက်ဒါဆိုရင်ခန္ဓာကိုယ်ရောင်ကိုင်းခြင်းကြောင့်ဖြစ်တယ်ဆိုရင်เนาะခန္ဓာကိုယ်မရောင်ကိုင်းအောင်ဘယ်လိုလုပ်မလဲအဲ့တော့ကိုယ်ကကိုယ်တိုင်းပြည်နဲ့စီလျော်ရဲဟာပဲပြောရမယ်လीကိုယ်တိုင်းပြည်မှာဝယ်လို့မရတာတွေရှောက်ပြောရင်လကားပဲဟုတ်တယ်မလားအဲ့တော့အကောင်းဆုံးကလीရှေးလူကြီးတွေကသိမ့်မှန်တာပဲရှေးလူကြီးတွေကလीစနွင်းတိုက်တယ်မလားစနွင်းကလीအဲဘယင်ပဲเนาะအဲ့ဒီစနွင်းတောက်တဲ့အခါကျရင်ကျွန်မပြောပြမယ်ရေနဲ့တောက်လို့မရဘူးเนาะစနွင်းအမှုန့်တွေကိုရေနဲ့တောက်လို့မရဘူးစနွင်းအမှုန့်ကိုစီလေးနဲ့ဖြုတ်ရမယ်သူက fat soluble လीဘာနဲ့ပြောဥမာတန်လွင်စီလေးရှိရင်ဇွန်းထဲမှာလေတန်လွင်စီထည့်ပြီးအမှစနွင်းလေးကိုဖြုတ်လိုက်ပြောသွားရေနဲ့ဖြုတ်ကြည့်စနွင်းကလုံးဝမပြောအဲ့တော့တကယ်ဟိုเนาะအာနိသင်များခြင်းလေအဲ့ဒီစနွင်းကိုလေစီလေးနဲ့ဖြုတ်လိုက်เนาะတန်လွင်စီကတောက်ဖို့ဆိုရင်ချက်ဖို့မဟုတ်ပါဘူးတောက်ဖို့ဝယ်လို့ရှိရင်ဒီလောက်ကြီးလက်စည်းမကြည့်ဘူးလေကိုကျမကြီးအတွက်အဲ့ဒါမနေ့တခါညတခါတောက်လိုက်အဲ့ဒါ it's the king of anti inflammation ခန္ဓာကိုယ်ရောင်ကိုင်းခြင်းအတွက်ဘယင်အဲ့ဒါပဲเนาะအဲ့ဒါနောက်တစ်ခုအရန်ကောင်းတာပါလဲဆိုအရွက်တွေเนาะဒီအရွက်တွေကเนาะဒီတိုင်းစားမယ်ဆိုလို့ရှိရင်အရွက်တွေကိုမစားနိုင်ဘူးယင်ကပြည့်လာเนาะအဲ့တော့အရွက်တွေကိုတစ်ချက်ကလေးရင်နွေးထဲမှာပြုတ်လိုက်เนาะเนาะပြုတ်လိုက်ပြီးတော့အရွက်10မျိုးလောက်ကိုဟိုကြိတ်တဲ့ဆက်တည်တယ်မလားဘလန်ဒါအဲ့ဒီဘလန်ဒါထဲမှာကြိတ်ပြီးတော့တခါတည်းတောက်လိုက်တောက်လိုက်ရင်ကင်ဆာလည်းမဖြစ်ဘူးစီးကြိုလည်းကျတယ်အရန်ကောင်းတယ်เนาะဝန်းလည်းမှန်မှန်သွားတယ်လုံးဝဟိုယောဂါကြီးတကယ်ကိုပျောက်တာအဲ့ဒါကျမလေးမယုံလို့စမ်းကြည့်တာတကယ်ကျမလေးအဲ့ဒီကျမဆိုရင်အခုเนาะ keep me busy ဘာစီမှမတောက်ဘာကြောင့်လဲဆိုတော့ side effects ကြီးအရန်များတယ်ကိုကဥမာသွေးစီးကြိုပေါ့ကိုကသွေးတိုးရှိတယ်ဆိုရင်เนาะကိုရမယ့် effect ကတစ်မျိုးတယ်သူ့မှာကိုမလို့ခြင်းနဲ့19မျိုးပါရှိတယ်အဲ့တော့အရင်တော့ကကျမသွေးတိုးယောဂါရှိတယ်ဆိုတော့ဆေး3မျိုးတောက်ရတယ်ဟာတခါတည်းဟိုကိုတွေကလေရိုက်ထားတယ်လို့ပဲနားတာမနေ့အိပ်ရာထားရင်လည်းခြေထောက်တောင်မထောက်နိုင်ဘူးအသားတွေနားကျမအဲ့ဒီကနေစပြီးရင်မဟုတ်တော့ဘူးတခုတော့မှားနေပြီဆိုတော့အမကျမစပြီးတော့ဒီဟာပေါ့နော်ဒီစာစဖတ်တာပေါ့စာစဖတ်တယ်ဆိုတာအခုဆေးပညာကလည်းနှစ်မျိုးရှိတယ်တစ်မျိုးကဘာလဲဆိုတော့သမယိုးကြဆရာဝန်နေဥမာဒါဖြစ်ရင်ဒါတောက်ဒါဖြစ်ရင်ဒါတောက်ဆိုရေးတာလေနောက်တစ်မျိုးလူနည်းစုကဘာလဲဆိုသူတို့ကပြောတယ်မဖြစ်နိုင်ဘူးเนาะဒီအကျိုးတွေကိုယူပဲ light treat လုပ်ရင်မဖြစ်ဘူးအကြောင်းကိုသွားပြီးတော့ attack လုပ်ရမယ်ဆိုပြီးတော့အဲ့ဒီဆရာဝန်တွေကသဘာဝနည်းနဲ့ကုတဲ့ဆေးပညာထွက်လာเนาะနောက်ပြီးတော့အဲ့ဒါနဲ့ပတ်သက်လို့လဲ anti aging ပေါ့เนาะလူတွေကိုအသက်ကြီးလာရင်မိုးအိုအောင်ဘယ်လိုလုပ်ရမလဲဆိုတော့အဲ့ဒီပညာရပ်ကအခု something new ပေါ့เนาะအခုဆိုရင်ကျမကလုံးဝဒီခေတ်ပေါ်ဆေးတွေကဘယ်အချိန်အခါမှာကောင်းလဲဆိုတော့အရေးပေါ်အခါမှာကောင်းတယ်ကိုက heart attack ရတဲ့အခါလေဖြတ်တဲ့အခါเนาะ pneumonia ဖြစ်တဲ့အခါအဲ့ဒီအတွက်တော့ကောင်းတယ်သို့တော့ဒီ나ဒါရှည်ယောဂါတွေအတွက်ကလုံးဝမကောင်းဘာကြောင့်လဲဆိုတော့ကိုကအကျိုးတစ်ခုပဲလိုချင်တာ तू ကအကျိုးတွေက20လောက်ရှိတော့19မျိုးကမလိုတဲ့အကျိုးတွေက side effects တွေကရတယ်လေအဲ့လိုနောက်ပြီးတော့အဲ့တော့ပေါ့နော်အဲ့တော့ဒီခန္ဓာကိုယ်တန်ကြီးမတက်အောင်ဘယ်လိုလုပ်ကြမလဲဆိုတော့နော်ဟို antioxidant ဆိုတာရှိတယ်အဲ့ဒါတွေကိုစောက်ရမယ်နော်ဒီဟာတောက်ဖို့လိုတယ်နောက်ပြီးတော့လေတမျိုးတည်းတောက်လို့မရအောင်နော်ဘာဆိုတော့ဘာအလုပ်တစ်ခုခုကိုလုပ်လို့ရှိရင်တယောက်တည်းလုပ်တာနဲ့အသင်းနဲ့လုပ်တာနဲ့ကဘယ်ဟာပို့အသင်းနဲ့လုပ်တာအမြဲကောင်းတယ်နော်အဲ့တော့ဒီအသင်းနဲ့မှာဘာတွေပါလဲဆိုရင်ဗိုက်တာမင် C ဗိုက်တာမင် E CoQ10
ဆိုလို့နော်စနွင်းပေါ့နော်ဒီဟာတွေကလေတက်နိုင်ရင်နေ့တိုင်းတော့အဲ့ဒါတွေတောက်လို့ရှိရင်လေတော်ယုံတန်ယုံဘီပိုးစီပိုးလဲခံနိုင်တယ်နော်။ဘာလို့ဆိုတော့ဘီပိုးစီပိုးတွေကလေသူတို့ပေးတဲ့ဆေးတွေကမရအောင်အဲ့ဒါနဲ့။အဲ့တော့ဒီຢာတွေမတောက်လို့ရှိရင်ကြာရှည်မရအောင်။နောက်ဒါတွေတောက်ရင်လေတော်ယုံတန်ယုံယောဂါမဝင်အောင်လုံးဝမဝင်အောင်။အဲ့ဒါဒီຢာတွေကဝယ်လို့ရတယ်ထင်တာပဲကျွန်မတို့ဒီမှာရတယ်မလားကိုရှင်ကရတယ်selenium နဲ့ရှိမသေးကြအောင်เนาะဟိုဟာလေနောက်ပိုင်းကြည့်ကျင်ပါလာတယ်လေအကယ်၍နိုင်ငံသားမှာဟိုဟာပေါ့เนาะတငယ်ချင်းတို့အမျိုးတွေပါတယ်ရှိမှားကြပေါ့ CO cutan ဓာတ်ပုံရိုက်ယူပါမှာပါဟုတ်တယ်အဲ့တော့အခုလောလောဆယ်ဆယ်မေးစရာရှိလားCO cutan ဆိုတာလေခန္ဓာကိုယ်တွေကထွက်တာပဲဒါပေမဲ့အသက်ကြီးလာတဲ့အခါကျတော့လေခန္ဓာကိုယ်ကသိပ်မလုံနိုင် energy အတွက်ပေါ့နော်နောက်သူကခန္ဓာကိုယ်ကိုတန်ကြီးမတက်အောင်လုပ်ပေးတယ်လူတွေလေအိုလာတာခန္ဓာကိုယ်တန်ကြီးတက်လို့အထဲမှာတန်ကြီးတက်တာကိုယ်ကမမြင်ရပြန်နောက်ပြီးတော့လေဒီဓာတ်ကလည်းအရန်လိုတာပဲမက်ဂနီဆီယမ်တခြားခါလေကြာရင်လူတွေရှိတယ်လေအိတ်ရင်းနဲ့ဟာသေသွားပြီညတော့ငါအကောင်းကြီးဟုတ်တယ်မလားကြားဖို့တယ်မလားအေးအဲ့ဒါလေဘာဖြစ်တာလဲဆိုတော့မက်ဂနီဆီယမ်အရန်ကိုနေဝါတာမက်ဂနီဆီယမ်အရန်နေဝါတဲ့ခါကျတော့ဘာဖြစ်လဲဆိုတော့နှလုံးခုန်ကမမှန်တော့ဘူးနှလုံးခုန်မမှန်သေးတာပဲအဲ့တော့လေဒီဟာမမှန်တောက်တဲ့လူကလေအသက်ကြီးလာရင်ဝန်းလည်းမချုပ်ဘူးအဲ့လိုရုတ်တရက်သေးတယ်ဆိုတာမရှိဘူးနောက်ပြီးတော့လေလဲတော်ယုံတန်ယုံနဲ့မဖြတ်ဘူးเนาะဒါတောက်တယ်လို့ပါမဖြတ်တဲ့ပြင်ကိုလေဖြတ်အောင်တော့ဟိုအကြီးအကျယ်မဖြစ်ဘူးအရန်ကောင်းတယ်ဒီဟာကလေလူတိုင်းတောက်ရမယ်ဟာသိလားအရန်အရေးကြီးတယ်ဒါမှမဟုတ်အသက်ကြီးလာရင်တချို့တွေလေနှလုံးခုန်မမှန်တာတို့ဘာတို့အရန်ရှိတယ်လေအေးအဲ့ဒါတောက်လို့ရှင်လုံးဝမဖြစ်ဘူးအဲ့တော့ cancer မဖြစ်အောင်စနွင်းတောက်ကြစနွေးက olive oil နဲ့ဖြော်တောက်ရမယ်နော်ရေနဲ့တောက်လို့မရဘူးဒီဟာပြဆရာလေ cutan ဆိုတာဒီဟာเนาะဆရာမကြီးတို့ cutan ဆိုတာဒါပဲဒီဟာလေအရန်ကောင်းလုံးဝပြောပြမယ်ဒီဟာလေတော့ဒီစာက repair ဒီကလာတာရ9000အားရှိတယ်အရန်ကောင်းတော့တလောပြီးသွားတယ်တစ်ခါလာတော့မှပြီးသွားတယ်အားလုံးတနေ့တလုံးပဲနောက် तू ကလေတကြားလုံးလို့ပဲငုံထားလိုက်ရုံပဲပါဇက်ထဲမှာလေအေးပြောသွား तू ကလေဒီတလုံးတော့ပဲလက်ကမှ तू ကဟိုရှင်းမင်းပြောထားလိုက်ရှာတဲ့မှာရှိတဲ့ပြီးပြောလဲတံပြီးဝင်သွားအရန်ကောင်းတယ်အားလုံးခန္ဓာကိုယ်နဲ့အားလုံးကျွန်တော်ကြေကျော်ကြတာဟုတ်ကဲ့အရန်ကောင်းတယ်ဒါမက်ဂနီဆီယမ်ဒါမက်ဂနီဆီယမ်ဘာကိုရှင်းဒါမက်ဂနီဆီယမ်တူတောက်နေတူအမဆရာမြန်သူဟာအာဇာဒမရီရန်တော်အသက်ငယ်တဲ့ဒီမှာအဲ့ဒီရှင်းပါရဲ့ကျွန်တော်ငွေကြေးတော့တတ်ပေါ်နေတယ်ဘောလုံးကိုင်းလုံးနဲ့တေးသွားတယ်အဲ့ဒါပဲတေးသွားတာကြောင့်လူတွေကမသိဘူးဘာမှတွေ့ဘာမှမတွေ့ရဒါပေမဲ့အခုမှပဲအသိပေးရတယ်ကျွန်တော်ကြီးပြောမှာလေဒါမက်ဂနီဆီယမ်မရှိတော့ဘူးကွာ
ဒါပေမဲ့တောက်ကယောဂရှိတဲ့လူကတော့ငင်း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 ငဟိုအစားအသောက်တွေထဲကြတော့မက်ဂနီဆီယမ်ရှိတာလေဟို nuts ပါလေ almond ပါပမာလို့ပါခေါ်လဲမသိဘူး banana seed နန nuts ကြီးမှအများဆုံးပါနန nuts ကြီးအဲ့ဒါနာအေးဟုတ်တယ်အေးဟုတ်တယ်အဲ့ဒါပေါ့အကောင်းဆုံးကလေတိလာတို့တွေပြောမယ်အရွက်တွေကိုလေကြိတ်တောက်ကြအရွက်ဘယ်နဲ့ကြား10မျိုးပြောပြမယ်နော်နောက်ပြီးတော့အရွက်ကလေဒီမှာပြောပြမယ်ဟိုပါပေါ့နော်ဟိုပါခေါ်လေသူတို့ကပိုးသက်ဆေးတွေသိတုံးနေနော်ပိုးသက်ဆေးအဲ့ဒါနဲ့ဒုက္ခရောက်နိုင်တယ်အဲ့တော့ဘယ်လိုဆေးရမလဲပြောပြမယ်နော်အိမ်ပြန်လာလို့ရှိရင်နော်ရေကဟို ratio ကတကားလန်ကိုဟိုဟာ vinegar ပါခေါ်လေဗမာလိုရှက်လက်ကရေရှက်လက်ကရေဟိုဗာလဲလက်ဖေးဆိုမဟုတ် tablespoon ထမင်းစားစွန်ထမင်းစားစွန်နှစ်စွန်နော်တကားလန်ကိုထမင်းစားစွန်နှစ်စွန်ထက်5မိနစ်စိတ်ထားလိုက်စိန်နာเนาะစိန်ပြီးတော့ပြန်ရေးဆေးလိုက်အဲ့ဒါဆိုထွက်သွားပြီเนาะအဲ့အဲ့လိုเนาะထင်းချင်းရွက်တွေကိုအဲ့လိုဆေးရမယ်เนาะအိမ်မှာ vinegar ဝယ်ထားเนาะ vinegar ဝယ်ထားပြီးတော့ဆေးဆေးပြီးတော့ဘာရွက်တောက်ရမလဲဆိုတော့ပြောပြမယ်ဒီချနားထောင်เนาะအရွက်အစိမ့်ကျန်းကျန်းเนาะမကိုင်းလိုက်ရတယ်เนาะဟိမှုငွေရတယ်เนาะညာဝါလို့လားအေးโอเคเนาะအေး black ball မှာရေးပြီဒီအပြီးဝါရီလားဖြတ်လို့ရလားလက်ထောက်ဘာဆိုစနွေးရရတယ်လေဘမပြေမှာလူတိုင်းဘိန်းတော့လို့တော့မထင်နဲ့เนาะတကယ်လောက်ကြည့်တကယ်မှန်တယ်ကျွန်မခုနှစ်နှစ်လောက်ပြီးတော့โอเคစိုးဖြစ်သွားပြီလုံးဝယုံသွားပြီဘာဆိုကိုကိုလုံးကြည့်အောင်ကိုကျမအခုဆိုဟိုဘာဆေးမှမတောက် blood pressure ဟိုအရင်ရတဲ့တောင်ပိုကောင်းနေတယ်အခုဆိုရင်အဲဟုတ်တယ်ကဲဆရာမကြီးကိုင်းလန်နံပါတ်2ဟိုဥနီဟင်းနွယ်အရွက်တယ်အဲဟင်းနွယ် spinach ကဟင်းနွယ်နောက်ပြီးတော့တရုတ်နန်းနန်းပြင်တရုတ်နန်းနန်းနော်တရုတ်နန်းနန်းရဲ့ရွရွသေးပြီးခါလို့ရဲရွရွအဲ့ဒါမယုံရင်လုံးကြည့်တကယ်ဟိုမှန်းနဲ့အကယ်၍လေမဟုတ်ဘူးဆိုလို့ရှိရင်ပြန်ပြောနောက်တစ်ခါလာအောင်မယ်ရဲရွရွဟမ်မဲဇလီကခါတယ်သူတို့တောက်နိုင်မှာမဟုတ်ဘူးတော့ခါတယ်ဖြစ်အေးဟုတ်တယ်ကျွန်မပြောကိုရှိန်ဝင်းကသူတောက်တာတွေကိုလိုက်ပြောနေလိုက်ပါမမဟုတ်ကဲ့နောက်ပြချိုရာလေးတွေထည့်ပေးမယ်။ဥနီ။ဥနီ။မုံလာဥနီ။ဥနီ။အဲတန်းလို့ခရမ်းကျင်သည်။ခရမ်းကျင်သည်။ကျင်သည်။နောက်ပါရှိသေးလေဒီမှာရနိုင်လားဆို။အော်အရေးကြီးတာကြံခဲ့တယ်။ဟိုဟာ copy ban copy ban copy ban ကတကယ်ကို potent ဖြစ်တာ။ကော်ပီဘန်ကော်ပီတုတ်တကယ်လုံးကြည့်နော်တကယ်ကောင်းတာကျမနေ့တိုင်းတောက်တယ်ဟာဘရိုကိုလီကဘာခေါ်လဲမသိဘူးစိမ့်စိမ့်လေကော်ပီစိမ့်ကော်ပီစိမ့်ဘရိုကိုလီအဲအော်ကော်ပီတုတ်တယ်မမကော်ပီတုတ်ကော်ပီတုတ်လည်းပါတယ်လေကော်ပီတုတ်လည်းပါတယ်ကော်ပီတုတ်လည်းပါကော်ပီတုတ်ကခရမ်းရောင်ကပိုကောင်းတာခရမ်းရောင်ဟိုမှာရတယ်။ဘာကောလဲဟိုစတီမတ်တို့ဘာတော့မိုင်းရှိတယ်စတီမတ်တို့ရှိတယ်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 မာကတ်ပလေးဆိုဘာလို့မှရှိရှားပါဘူးနည်းနည်းပဲလေထည့်ရမှာကော်ပီပန်ဟဲ့တော်ပြီ10ခုပဲအဖြူဒါအစိမ့်ဟုတ်ဆိုင်ကူကော်ပီဘန်အဖြူဟိုဟာလေကင်ဆာကာကွယ်ဆုံးဟာဒါပဲဒီတော့ကင်ဆာဘီးမယ်ကင်ဆာရှိတဲ့လူကိုတကြားသွားမကြွေးနဲ့နော်အဲ့ဒီတခုမှားထားမယ်ဘာကြောင့်လဲဆိုတော့လေလူတွေကလေကင်ဆာလူနာကိုသွားကြည့်ရင်ကိမ့်မုံလို့ပါတို့သွားလက်ဆောင်ပေးတယ်မလုံးနဲ့ကော်ပီတော့လက်ဆောင်ပေးကော်ပီတော့လက်ဆောင်ပေး
เนาะดี3คู่อ่ะยังโอแคนเซลกากวยเลยเนาะติล่ะบ่จ้องเลยสรเอาเปล่าป่ะเมดีโหว่าบ่เนาะดูฤทธิ์ตินหาได้มะล่ะโหบ่แลคลาสิเออิงกาญาเลยเอกุบาดาเอกนิยอดาเนาะเอกไนตยาตหาวุฒิดาก็โหว่าบ่เนาะมูฟเมนต์คลาสิฤทธิ์โหเปล่าไอ้นี่รูก็นี่ถั่วตัวได้ในแคนเซลเว้ยဟုတ်ကလစီးတွေအမှန်ဆိုရင်အတူတူတည်ရမယ်တည်တဲ့အချိန်မှာအတူတူဖြစ်ရမယ်နော်သို့တော့ကင်ဆာအဲ့ဒီ rule ကို follow မလုပ်တော့ဘူးအဲ့ဒီမြတ်စွာဘုရားပြောထားတဲ့အထက်ကနေဘောင်ထဲကနေထွက်သွားတဲ့နေရာအဲ့ဒါကင်ဆာဖြစ်တဲ့နေရာဆီအမတ်တယ်နော်အဲ့တော့အဲ့ဒီဘောင်ထဲကနေမထွက်ရအောင်စနွေစနွေစနွေရဲ့ဒီအရည်ရဲ့အဲ့ဒါတွေကိုလေလုံးနောက်ပြီးတော့လေကင်ဆာဆဲလ်နဲ့ကင်ဆာကလစီနဲ့ဟိုဘာနော်မုံပါလဲ normal ကလစီဘယ်လိုကွာလဲဆိုရင်လေကင်ဆာဆဲလ်ကတရားမရှိရင်သေရော तू आ तू ရှင်တမောကတရားကလိုကိုလိုတယ်နော်သို့တော့ကင်ဆာမဟုတ်တဲ့ဆဲလ်တွေကတရားမလိုဘူးရှင်တနိုင်နေသူတို့တွေကပရိုတင်းကနေ energy လုံးနိုင်တယ် fat ကနေ energy လုံးနိုင်တယ် cancer ကလေတရားမရှိသေးရောအဲ့တော့ကိုကသိရမယ်နော်ဒီ cancer မဖြစ်အောင်ဘလို့ပတ်ဝန်းကျင်ဖန်တီးမလဲဆိုတရားမစားနဲ့ဗောနော်တချို့တွေကတရားအရင်ကြိုက်တာပဲအဲ့ဒါကလေခန္ဓာကိုယ်ကြီးကသိအောင်ဟုတ်ဖို့ကောင်းတယ်နော် train လုပ်လို့ရတယ်ကျမဆိုတရားလုံးဝမစားဘူး coffee ဆိုလည်းတရားမထည့်ဘူးမထည့်ဘဲနဲ့တောက်ကြည့်နောက်ပိုင်းကျရင်လေခန္ဓာကိုယ်ကြီးကလေလက်ကိုမခံတော့ကြိုက်ကိုမကြိုက်တော့တာနောက်တကြားနောက်တစ်ခုကဘာလဲဆိုတော့ cancer ကလေသိကြိုက်တာ acid condition အဲ့တော့ခန္ဓာကိုယ်ကြီးကို acid မဖြစ်စေနဲ့နော်အဲ့တော့ acid မဖြစ်အောင်ဘယ်လိုလုပ်မလဲနော်ဒီနောက်ပြီးတော့လေတချို့လူတွေအသက်ကြီးလာရင်ခါးကြီးကုန်းလာကြတယ်လေအယိုးတွေပါလာတယ်မလားအဲ့ဒါဘာကြောင့်ဖြစ်တာလဲဆိုလူတွေကထင်တာ calcium နဲ့လို calcium နဲ့တိုက်တယ်အဲ့ဒါမဟုတ်ဘူးနော်အဲ့ဒါမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ခန္ဓာကိုယ်ထဲမှာ acid တွေသိပ်များတယ်သိပ်များနေတော့ခန္ဓာကိုယ်ကြီးကအမြဲ balance လုပ်ပေးတယ်အဲ့တော့သူက acid များနေတဲ့အခါကျတော့ခန္ဓာကိုယ်ကြီးကအယိုးက calcium တွေကိုယူရောယူပြီး neutralize လုပ်ဖြစ်တာလေအဲ့တော့ကြာတဲ့အခါကျတော့အယိုးကပါလာတာပေါ့အဲ့တော့ calcium ဘယ်လောက်တောက်နော်ဘယ်လောက်ကြီး effective မဖြစ်ဘူးအရေးကြီးဆုံးကဒီဟာတွေကိုတောက်ရင်လေခန္ဓာကိုယ်ကြီးကရှယ်ပဲ alkaline နော်အဲ့တော့ဓာတ်တွေကိုတောက်ရင်အသက်ကြီးလာရင်နော်အထူးသဖြင့်အမျိုးသမီးတွေကအရက်မပုတ်ကျင်ကြဘူးနော် the first sign of osteoporosis နော်ဘာလဲဆိုတော့အရက်ပုတ်သွားတာကိုကငကောအရက်ကနော်ငါးပေဆိုးရင်ဆိုးပုတ်သွားတယ်ဆိုအဲ့ဒါပထမဦးဆုံးသင်္ကေတပဲအယိုးပါလာပြီနော်အဲ့တော့အရက်ပုတ်သွားမယ်ခါကိုင်းလာမယ်နောက်ဆုံးကုန်းသွားမယ်နော်လင်းကျရင်ကျိုးမယ်တချို့တွေကြတော့လဲကျိုးလို့လင်းကျတယ်တချို့တွေကြတော့လဲလင်းကျလို့ကျိုးတယ်အဲ့လိုပေါ့နော်တချို့တွေကြတော့အယိုးတွေကပါလာတာမသိ